မြန်မာနဝတ်ချန်နယ်ကိုအစဉ်တစိုက်အားပေးနားဆင်နေကြတော့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ channel လေးကနေပြီးတော့ပရလောကနဲ့ဂမ်းရဇလားကောင်းလေးတွေကိုနေ့စဉ်ရေးချစ်တိဆက်ပေးနေပါတယ်။ဒီကနေ့မှလည်းပရိသတ်များနားဆင်ရမယ့်ဇလားလေးကတော့ဆိုင်းရင်ဆရာမျိုးမှရေးသားထားတဲ့ကိုမြင့်ဆောင်နဲ့အခုအညီဇလားလေးကိုပရိသတ်ကြီးကနားဆင်ရမှာဖြစ်ပါတယ်။ဒီကနေ့ဟာဥပိုးခင်ရဲ့လက်ဝဲကိုကောက်ဆိုက်တဲ့နေ့ဆိုတော့ကိုမြင့်ဆောင်ကိုပြူနဲ့မောင်စိုးတို့၃ယောက်ဟာကောက်ဆိုင်သမားတွေရဲ့အနောက်ကနေပြိုးဘက်တွေကိုလိုက်ချပေးနေကြပြီ။ကောက်ဆိုင်သမားတွေကလည်းတမန်ကောင်းကောင်းပြိုးကောင်းကောင်းနဲ့စိုက်နေရလို့လဲလောက်ကန်နဲ့ကိုမြင့်ဆောင်ကိုချီးကျူးနေတဲ့အပြင်လဲပိုင်ရှိဥပိုးခင်တို့လင်မြနှစ်ယောက်ရဲ့စေတနာကိုပါအခုနှစ်ထူးထူးခြားခြားအသိမှတ်ပြုတ်နေရတယ်။ဥပိုးခင်ဟာယခုနှစ်မှာအရင်နှစ်တွေနဲ့မတူပဲကောက်ဆိုင်သမားတွေတခါနားတဲ့အချိန်မှာပဲကောင်းချင်းပေါင်းတဲ့အကြော်ကိုကောက်ဆိုင်သမားတွေကိုကျွေးမွေးတဲ့အပြင်ကောက်ဆိုင်သမားတွေအတွက်နေ့လယ်စာပါကြိုတင်ပြင်ဆင်ပေးထားတယ်။အရင်နှစ်တည်းကတော့ဥပိုးခေတ္တရအခုလိုကောက်ဆိုင်သမားတွေကိုကျွင်းဝေးခြင်းစိတ်ရှိတယ်ဆိုပေမဲ့အခုဒီရနာကလယ်တွေကိုစပ်ပြိုးနေတဲ့အချိန်ရောက်တဲ့အထိစက်တက်ရှိုးလယ်တွေကိုစပ်ပြိုးမရနိုင်သေးဒီအတွက်ကြောင့်ဥပိုးခေဟာစိတ်ညစ်ပြီးကောက်ဆိုင်သမားတွေကိုဂရုမစနိုင်တော်သေးယုံသာကျွင်းဝေးနိုင်ပြီးစက်တက်ရှိုးလယ်တွေကိုစပ်ပြိုးနိုင်မှုပဲအာရုံစိုက်နေရတယ်ဒီနေ့တော့ကိုမြင့်ဆောင်ရောက်လာပြီးစက်တက်ရှိုးလယ်တွေကိုအချိန်မီစပ်ပြိုးနိုင်လို့ဝမ်းသာနေတယ်အခုဒီရနာကလယ်တွေကိုစိုက်တော့လေနောက်ဆုံးထုံနှုံးပေးဖြစ်တော့အလူတစ်ခုလောက်တလို့ပဲကျွေးဝေးနေခြင်းဖြစ်ပြီးသူ့လယ်တွေကကောက်ဆိုင်သမားတွေတာမကလယ်နီးချင်းသားတွေကိုပါခေါ်ယူကျွေးဝေးနေတယ်။ကောက်ဆိုင်သမားတွေကလယ်ထဲကိုကိုရာရောက်လာကြတဲ့ဥပိုးခင်နဲ့အကြီးများတို့ရဲ့ပြုံးရွှင်နေတဲ့မျက်နှာတွေကိုကြည့်ပြီးအပျော်တွေကူးဆက်လာခဲ့တယ်။အဲလိုနဲ့ကောက်ဆိုင်ပြီးလို့လယ်ထဲကတက်ပြီးဆိုရနဲ့ကောက်ဆိုင်သမားတွေကပျော်ရွှင်စွာအိုးစီတီးကြပြီးတချို့ဆိုရင်အိုးစီတန်တဲ့သူလိုက်ပြီးကနေကြတယ်။ဒီလိုနဲ့ကောက်ဆိုင်သမားတွေဟာလက်ကသိန်းပေါ်မှာအတန်ကြာအောင်ဦးစီကိုတီးပြီးတော့ရွာထဲစီကိုတဖြည်းဖြည်းဝင်လာခဲ့ကြတယ်။အဲနောက်ဥပိုခေရဲ့အင်ကိုသွားပြီးတော့ဥပိုခေတို့လင်မြနှစ်ယောက်ရဲ့စည်စနာကိုဦးစီတီးပြီးဂုံပြူနေကြပြန်တယ်။အဲလိုဥပိုခေကကောက်ဆိုင်သမားတွေဦးစီတီးတာကိုအနီးပတ်ဝန်းကျင်အိမ်ရလူတွေကလာရောက်ကြည့်ရှုနေကြတာကလည်းတော်တလေတော်တဘာဝါရဲ့ပျော်ရွှင်ချီနူးစရာမြင်ကွင်းတစ်ခုပဲဖြစ်ပါတော့တယ်။ကိုမြင့်ဆောင်ကိုပြူနဲ့မောင်စိုးတို့၃ယောက်ကောက်ဆိုင်သမားတွေလယ်ထဲကတက်သွားကြပြီဆိုတာနဲ့သူတို့ကျွေးမွေးခဲ့တဲ့ထမင်းဟင်းတွေထည့်ထားတဲ့အုတ်ခွက်အလုပ်တွေကိုယူပြီးအိမ်ကိုပြန်လာခဲ့ကြတယ်။ဒီလိုနဲ့ညနေခင်းချိန်မှာဥပိုခေရဲ့လယ်တွေအလုံးစပ်ပြုတ်ပြီးသွားပြီဖြစ်လို့ကိုမြင့်ဆောင်တယောက်စိတ်အေးလက်အေးနဲ့အိမ်အောက်တန်းလျောက်မှာထိုင်နေတော့ကပ္ပကြီးကသူ့ရှိရောက်လာခဲ့တယ်။မြင့်ဆောင်ဒီနေ့ကိုဝိုးခင်လယ်တွေစိုက်တယ်ဆိုကွ။ဟုတ်တယ်ကပ္ပကြီး။ကျုပ်လည်းအခုမှနားရတာပဲ။လာထိုင်ဦးဗျာ။ကိုမြင့်ဆောင်ကအဲ့လိုပြောပြီးဇဝဲပေါ်တင်ထားတဲ့ရင်းနှီးအိုးတွေကရင်ွေးချက်တစ်ခွက်ငှက်ကကပ္ပကြီးရဲ့အရှိမချပီးလိုက်တယ်။မင်းဆောင်မေတိုးငနဲ့ကြီးနောက်ကိုလိုက်တော့တွေ့ခဲ့တဲ့ရွာပြက်ကြီးကိုမှတ်မိသေးလားကွ။မှတ်မိပါရဲ့ကပ္ပကြီး။ဘာဖြစ်လို့တုံးဗျ။ဘာမှတော့မဖြစ်ပါဘူးကွ။ဒါမဲ့ဒိုးအဲ့ဒီရွာကိုတစ်ခေါက်ပြန်သွားရအောင်ပဲကွ။ဟုတ်လားကပ္ပကြီး။ဒါဆိုရင်လည်းသွားကြတာပေါ့ဗျာ။ကျုပ်လည်းလယ်ရီဆိုက်ပြီးသွားပြီဆိုတော့ကျန်တာတွေတိတ်အရေးမကြီးတော့ပါဘူး။အေးငါလည်းအဲ့ဒါကြောင့်ပဲလာခဲ့တာကွာအခုသွားမှလဲအဲ့ဒီရွာပြက်ထဲမှာကျင်နေတဲ့အယိုးတွေကိုမြုပ်နှံပေးဖို့နဲ့သူတို့အတွက်အကျွေးမွေးလေးလုပ်ပေးဖို့ဆိုတော့နည်းနည်းတော့ကြာလိုက်မယ်ကွာရပါတယ်ကပ္ပကြီးရာကျုပ်လည်းအဲ့ဒီအယိုးတွေကိုမြုပ်နှံပေးချင်နေတာပါဒါပေမဲ့အဲ့ဒီအချိန်တော့ဘာမှပါမလာလို့ဒီအတိုင်းထားခဲ့ရတာအခုတော့အလုံးလဲအသင်းတလောက်အားပြီဆိုတော့သွားလို့ရပါပြီအေးကွာငါလည်းအစတော့အဲ့ဒီအယိုးတွေကိုမြုပ်နှံပေးဖို့လောက်ပဲစဉ်းစားထားတာဒါမဲ့ဥစကကြီးနဲ့တွေ့ပြီသူတို့အတွက်ကျွေးမွေးပေးပါဆိုလို့အခုလုံလှုပ်ပေးဖို့ဖြစ်သွားတာဟုတ်လားဗျဒါနဲ့ဥစကသူတို့နဲ့ဘယ်လိုပတ်သက်နေရတော့ဒီလိုကဥစကဆိုတာလူဘွားတော့အဲ့ဒီရွာမှာနေခဲ့တဲ့လူတစ်ယောက်ပဲနောက်ပြီးငနဲ့ကြီးကလည်းအဲ့ဒီအချိန်ကလေးကရှိနေခဲ့တာဟုတ်လားဒါဆိုငနဲ့ကြီးကတသန်းတော်တော်ရှိနေပြီပေါ့ရှိတာပေါ့ကွာပြောရရင်ဥစကထက်တောင်ပို့ပြီးတသန်းရှိနေသေးတယ်ဘာဖြစ်လို့လဲဆိုတော့ဥဆက်ကလူဘွားမှာရှိစဉ်ကလေးကသူကတရေတစေတကောင်ဖြစ်နေပြီကွ။နောက်ပြီးသူနေတဲ့ဂူထဲမှာပဲနေပြီးဥဆက်ကတို့ရွာကိုနှောက်ယှက်နေရပဲ။ဒါဆိုဥဆက်ကနဲ့သူနေကတော်တော်ရင်ဆိုင်ခဲ့ဘူးပါပဲနော်။ရင်ဆိုင်ခဲ့ဘူးပြီလားကွ။ဒါကြောင့်လဲဥဆက်ကသူ့ကိုတက်ဖို့မိစ္ဆာသက်လေးကိုလှုပ်ခဲ့တာပေါ့။ဒါမဲ့မင်းသိတဲ့အတိုင်းပဲမိစ္ဆာသက်လေးကလည်းငနဲ့ကြီးကိုတည့်အောင်မတက်နိုင်ဘူး။ဟုတ်တယ်ဗျ။ကျုပ်ကတော့မိစ္ဆာသက်လေးနဲ့ငနဲ့ကြီးကိုအချိန်ချင်းပြစ်ခဲ့ဘူးလေ။ဒါမှမဟုတ်ဟန့်တားယုံမတက်နိုင်နဲ့ဗျ။အေးပေါ့ကွာ။အ
ไอ้หลอหันต้าอยู่มาตัดหน่อยลูกอุสากะงั้นน่ะชื่อออกมาตัดหน่อยไหมตุ้มมีตาสู่ขอไปรอเจ้าโอชูเรมาหนีบ่ส่งเพชไล่ตาบ่ตัวบ่าโลงั้นน่ะชื่อออกมาตัดหน่อยนาแน่เว้ยเจ้าโอชูเรมาลาหนีบ่ส่งเพชย่าร่องบ่ะถ้าดีโลกว่างั้นน่ะจี้อ่ะตรุยัวดุขะไปนี่เด้สู่ละตู้จองผิดเบลอเทิงนี่ล่ะบ่าจองเลยสู่รอตูแน่งั้นน่ะจี้อ่ะเปลี่ยนแบบติบ่ฮอดล่ะถ้าจองงั้นน่ะจี้อ่ะตู้อ๋อมงมียัวเรียลูริโกบ่าดุขะไปเด้เทิงนี่ล่ะกว่าဒါကြောင့်သူရွာထွက်လာရင်တော့ငနေကြီးဆက်ပြီးနှောက်ရှက်မှမဟုတ်ဘူးထင်ပြီးထွက်လာခဲ့တာပေါ့အဲ့ဒီလိုသူထွက်လာတော့ရောငနေကြီးကသူ့ရွာလူတွေကိုဆက်ပြီးမနှောက်ရှက်တော့ဘူးလားအေးကွာသူထွက်လာတော့ငနေကြီးကရွာလူတွေကိုဆက်ပြီးမနှောက်ရှက်တော့ဘူးဒါပေမဲ့မင်းသိတဲ့အတိုင်းပဲငနေကြီးရဲ့မိမအဲ့ဒီလိုမဟုတ်ဘူးဥစ္စာကမရှိတဲ့နောက်ပိုင်းရွာကိုဝင်ပြီးတောင်းကျလိုက်တာရွာဝါပြတ်သွားရောမဟုတ်လားအေးပေါ့ဗျာသူလည်းဥစက်ကနဲ့ငနေကြီးပြန်ဆိုင်နေတဲ့အချိန်တော့လောက်တော့တော်တော်ခံနိုင်ရမှာ哦ဒါ ው လည်းမကျင့်နဲ့ပဲဥစက်ကလည်းမရှိရောရွာထဲဝင်ပြီးတောင်းကျမ်းသွားတယ်ထင်ပါရဲ့ဒါနဲ့ဥစက်ကသူ့ရွာအဲ့ဒီလိုဖြတ်သွားတာမသိဘူးလားဗျဘယ်သိမှာတော့ကွာသူလည်းကြောက်အိုးရှို့ရောက်လာပြီးကလေးကဘဲမှမသွားပဲနေလိုက်တာအခုဥစက်ဆောင်ဖြစ်နေတဲ့အထီးတဲ့ရွာပြတ်သွားတယ်ဆိုတာကိုလည်းငါပြောလိုက်မှသိရတာဟုတ်လားဗျအဲ့တော့ဆိုသူလည်းသူ့ရွာပြတ်သွားတယ်ဆိုတာကိုသိတော့ဘယ်စိတ်ကောင်းမှမရောဒါကြောင့်မကြွမလွတ်တဲ့သူ့ရွာသားတွေကိုကျုံွေးဖို့အကူအညီတောင်းတာထင်ပါရဲ့ဒါနဲ့ကပ်ပြကြီးရဲ့ကျုပ်တို့သွားရင်တော့ငပြုတ်ခေါ်ခဲ့မှဖြစ်မယ်ဗျအေးခေါ်မှာပေါ့ကွငပြုတ်တယ်မဟုတ်ဘူးလိုက်မယ်ဆိုရင်နောက်ထပ်လူ3-4ယောက်လောက်တာခေါ်ချင်တာကွဟုတ်လားကပ်ပြကြီးဒါဆိုလည်းကျုပ်ရွာတွေကလူ3-4ယောက်လောက်ခေါ်ကြည့်အောင်မယ်အေးကွာခေါ်ကြည့်ပါဦးနောက်ပြီးအခုသွားမဲ့ခီးရလဲအန်ရီမရှိပါဘူးအလိုတခုသွားလို့တာလို့တော့ပြောလို့ရသေးတယ်ဒါဆိုရင်လဲအခုညနေပဲကျုပ်ရွာတော့ကိုလိုက်ခေါ်လိုက်မယ်ဗျာအဲ့ဒီရွာဘယ်နေသွားကြမလဲဆိုတာကပ်ပြကြီးစဉ်းစားလိုက်အေးကွာဒါဆိုလဲမင်းလူခေါ်လို့ရည်မင်းနဲ့ပြန်ပြန်သွားကြတာပေါ့မြင်မြန်လှုပ်ပေးလိုက်တော့သူတို့အတွက်ပို့ပြီးကောင်းသွားတာပေါ့ကွာဒါဆိုလဲကျုပ်မင်းနဲ့ပြန်သွားဖြစ်ဦးကြီးဘိုးခင်ကိုပြောပြီးတော့လှဲပါမောင်းခဲလိုက်မယ်ဒါဆိုရင်ကျုပ်တို့အတွက်ပို့ပြီးအဆင်ပြေနိုင်တယ်ဗျ။ကောင်းတော့ပေါ့ကွာ။ဒါဆိုရင်တော့တို့အတွက်ပို့ပြီးအဆင်ပြေတာပေါ့။ငါလည်းကြောက်မြန်လာအောင်မယ်ကွာ။တကယ်လို့မင်းလူခေါ်လို့ရရင်တော့မင်းနဲ့ပြန်သွားဖို့ငါ့ကိုလာပြောလဲအောင်နော်။ဟုတ်ကဲ့ပါကပ်ပြကြီး။ကျုပ်လာပြောလိုက်ပါမယ်။အဲ့လိုနဲ့ကပ်ပြကြီးဟာကျောင်းကိုပြန်သွားပြီးတိတ်မကြခဲ့မှာပဲ။ကိုမြင့်ဆောင်လည်းရွာထဲစီကိုထွက်လာခဲ့တယ်။အဲနောက်ကိုလာမောင်ရဲ့အရက်ဆိုင်ကိုသွားပြီးတော့မင်းနဲ့ပြန်သူတို့သွားမယ့်နေရာကိုဘယ်သူလက်နိုင်မလို့မေးကြည့်တော့ကိုလာမကိုလာတောင်းတဲ့ငတူတို့ကသူတို့လိုက်ခဲ့မယ်လို့ဆိုတဲ့အတွက်ကိုမြင့်ဆောင်လည်းဒီအကြောင်းကပ်ပြကြီးစီကိုသွားပြောပြီးအိမ်ကိုပြန်လာခဲ့လိုက်တယ်။သူအိမ်ကိုပြန်ရောက်တော့အခန့်သိမ့်မဲ့ကိုပြို့ကိုတွေ့လိုက်ရပြီ။မင်းနဲ့ပြန်သူတို့ရွာပြည့်ကြီးကိုသွားမယ့်အကြောင်းကိုပြောပြလိုက်တယ်။အဲနောက်ဥပုခေဘာတခါတည်းလှဲယူသွားမယ့်အကြောင်းကိုပြောလိုက်တော့ဥပုခေကလည်းကြည်ကြည်ပြူပြူပဲခွင့်ပြုပေးလိုက်ပြီးသူတို့ရွာပြည့်ကြီးကိုသွားမယ့်ကိစ္စအလုံးအစင်ပြေသွားခဲ့တယ်။နောက်တနေ့မနေ့ရောက်တော့ကိုမြင့်ဆောင်ရဲ့လှဲပေါ်မှာပေါတူဒါတလက်ပက်တွေကိုတည်ယူခဲ့ပြီးသူတို့အားလုံးရွာပြက်ကြီးစီကိုထွက်လာခဲ့ကြတယ်။အဲ့လိုသူတို့ထွက်လာခဲ့ကြရင်လမ်းကတောမရွာမှာတညာအိတ်လိုက်ကြပြီးတော့နောက်နေ့မနေ့ရောက်မှရွာနဲ့ကြီးစီကိုထပ်ပြီးထွက်လာခဲ့ကြတယ်။အဲ့ဒီကနေတဆင့်သူတို့တွေ့ခဲ့တဲ့ရွာပြက်ရှိရာစီကိုသွားကြမှာဖြစ်ပြီးဟိုရောက်မှယာယီတဲထိုးလို့လောက်ဆရာရှိရာတွေကိုဆက်လုလိုက်ကြတယ်။အဲ့လိုနဲ့သူတို့ထွက်လာခဲ့ကြတာလမ်းတခြားတောမရွာကနေရွာနဲ့ကြီးစီကိုသွားတဲ့လားအရင်ကတော့မဟုတ်တော့ပဲအတော်အသေးကောင်းမွန်နေပြီးတော့လမ်းမှာလည်းလူသွားလူလာတွေကိုတွေ့ရပြီးသူတို့ကိုလည်းပြုံးပြနှုတ်ဆက်ကြတယ်ဒီလိုနဲ့သူတို့ဟာရွာနဲ့ကြီးစီကိုရောက်တော့ရွာလူကြီးဦးလုံးမကဝမ်းသာအားရစီးချုပ်ပြီးသူ့ရဲ့အိမ်မှာလှဲကိုဖြုတ်ခါတော့ကောင်းမွန်စွာအဲ့ဝစ်ပြုတ်တယ်ကပ္ပကြီးတို့ကဘာကိစ္စရှိလို့များရွာကိုရောက်လာကြတာတော့ဗျအလဲတက်တက်တော့မဟုတ်တော့ဘူးထင်တယ်ဟုတ်တယ်ဦးလုံးမောင်ရကျုပ်တို့ကဒီရွာကိုရောက်လာတာငနေကြီးနောက်လိုက်ရင်တွေ့ခဲ့တဲ့ရွာပြက်ထရအယိုးတွေကိုမြှုပ်နှံပေးဖို့ပဲ။နောက်ပြီးသူတို့အတွက်အကျွေးမွေးလေးနဲ့လှုပ်ပေးခြင်းလို့။ဟုတ်လားဗျ။ဒါဆိုလဲကောင်းတော့ပေါ့ဗျာ။လိုအပ်တာရှိတော့ကျုပ်ကိုပြောအာမနာနဲ့ကျုပ်တက်နိုင်တာဆိုအားလုံးကူညီမယ်။အေးဗျာ။ဒါဆိုရင်တော့ပို့ပြီးအဆင်ပြေတာပေါ့။ဒါပေမဲ့ကျုပ်တို့အတွက်တော့တိတ်ပြီးမလိုအပ်ပါဘူး။ရွာပြက်ထရမကျွတ်မလို့သေးတဲ့လူတွေကိုကျွေးမွေးဖို့အတွက်ပဲချက်ပြုတ်ပေးဖို့ကူညီစေချင်တယ်။ရပါတယ်ဗျာ။အဲ့ဒီကိစ္စအတွက်ကပ်ပြကြီးလိုအပ်တာတာပြောကျုပ်အားလုံးကူညီမယ်ဦးလုံးမောင်ကအဲ့လိုပြောလိုက်တော့ကပ်ပြကြီးဟာသူ့လွယ်အိတ်ထဲကငွေတချို့ထုတ်ယူပြီးတော့ဦးလုံးမောင်ကိုပေးလိုက်တယ်ကဲ
ulamang. Kamia dingwe ne, juaria jago yadala webi chabiza ma bia. Nabi send a zilo le chabiza mao. Yavare bia. Kabia di penelujin le dabio. Jo alo simbian lo bivame. Tasule the baka nilegin lao jodo lao me bia. Kuro jodo eri yabiogo babi. Rosia shia re talo lao me. Yavare bia. Jo sende pia lo tali bame. Tane kabia jirua. Dinyani will daja romula. Nani ma bama mahobula. Mahobubia. Dinyani will dalai dome. Hoya ma nizia de kulobi. Eri ma nebido juaria yuriko mione bilai dome. Evia. Tasole kabia jiru de bobabe. Tane uluma. Tase dole wu yo lemon luyala ja. Gomiza eri lo milai do uluma nga. Lemon wu lo yavare. Dame. Mamiza no dome niya tido miya bugue. Dibai doro uwe mawe le langa song nabi. Ho la bia. Da su yin le manglo yare niya tido mangda ya mawe. Ho yang mawe shisa manglo yame ya jia mawe. Gang mare gua. Le baro lu le tata ra bo. Dane jow de kare mangla ume bia. Gabia di chakai nare tamine hini u la yui. Yua tiyao lam ni ne. Eri le lang song ne niya tiyao manglo ngu le ne la bu ka la me. ตาสุยโน่จู่ๆตัวปู่วิสิ่งปีหล่าบ่กบยาจี้ไอ้ลูกพี่วิไอ้หนี้เนี่ยหนีหนีไหนเล่าจ้ารอตัวรู้ย้อนในจีกันหนีทั้งหลายแกจ้าปีหล่อทิ้งเขาว่าเขาเด็ดท่าเลยเล่นเล่นเลยได้จะเสียตัวเลยไอ้ตัวเนี่ยก็มาวันละแกจ้าเลยไอ้หน้าตัววิวยาวตัวอุลุมาวิวจู่ๆไปเล่นเล่นเลยฮะส่งแต่ตัววิตัวรู้เลยไอ้หนี้ยามาเป็นยาไอ้หน้าวิวส่งเพียงไรจ้าเลยตาจังเลี้ยวพี่ลูกน้อยจีนกังอ๋อหนี้มาชีเด็ดเป็นมาชีท่าวิ อุลุมาเย่เอ็งยาเต็นลาเร่เกาหลีกูช่วยท่าไรจ้าเลยตัวเล่นน้ำมาเป็นวันเพื่อท่านนี่ใจไม่จ้าเกมหัวโชว์ลาบิพิโลมีวัตถุปุกปุกอะไรอีน้ำมาเป็นเสน่ห์ไรจ้าเลยตัวอาโนอาโตดูเต้าหน้ารีสุโรอะคุโรนี่อาละกามาทูสละเอ็งยาเล่เต็กเขาว่าเขาใจอะคุโรเวเจนี่นี่แค่บูชาวาเลยแต่แม่ที่เขาเล่เต็กเขาว่าเขาลาลามยุ่มเข้าไปรู้อยู่เรื่องกูมีหน้าเปียมาสุโรกูลามากูลาเต้าเนี่ยงดูโรเต้าอย่าง ลูลูนี่เจ้าสิ่งนี้จ้าเลยตาเจ้าเงาดูอ่ะกูมีสั่งเจ้าตัวเขาอยากอยู่เลยดีลูเวนี่ยังมาลาบจ้าเอ้ยบอกว่าเขาอยากอยู่เลยดีลูเวนี่ยังมาบอกป้าพี่ลูกมีเจ้าลูกละเจ้าทารุมาเข้าป่าวจ้าทำไมเนเน่เราไล่หน้าบอกเงาดูอ่ะไอ้ลูพี่วีตัวอยู่ลาเคเลยเอเยบุรีอ่ะเอเยตัวข้ากูตายเลยอืมอะคุมาเป็นนิดาไทยนาสีตัวบีเจ้าเล่นหนึ่งพี่ก็รอเลย เงาดูว่าไอ้ลูกพี่ไล่ตัวกูละมั้งเอ้ยเว้ยไอ้ยาวัวเป็นเอาพ่ออยู่แค่ไหนไม่ติดไปสั่งให้ตะขวักูละมั้งไอ้ลูกพี่วิ่งเงาดูเสียไอ้ยาตะขวักตั้งเอาไล่เดอีเข้าเดี๋ยวฮะมีพี่ตัวลูกไปกูละมั้งไอ้ลูกพี่ไล่ตัวเงาดูว่าป้ามาไม่ใช่มาเอาเปล่าเจ้าก็กูมีสั่งจีไอ้ยาไม่ต้องให้มาสู้ลูกจังชาวิพี่ละขมีอาเจ้าอยากกูจะไม่ต้องแต่ต้องฉันลูกพี่ละเข้าเดี๋ยวเข้าละ ไม่好吧？我，我来教路标了吧？好，标也属于那教那边，别在忙，我管那得快。到一边，教了没教到，看伢那没教到呢。到家第二天，我还教标了，好养鱼，教些么细微撇多奥没？我都爱里路标来着，过了嘛，爸妈们标完标路到那里。隔壁阿姐来，这路标数了如果几米标用达标路，阿姐么到家不来么标，这路那个来那边。 คุณลูกพี่ช่วยนี่เราก็ไปวันตานี่ปุ่งยาเลยทีนี้มาตัวรู้ดีเต็มไปน้ำมาไอ้สไลจ้าไปน้องนี่มันยาวดอกกูพี่กูรำมันเองก็ดูรู้ตรงยาวหาเล่นเล่นหลายจีเข้าถึงเสียงอ่ะไอ้เล่นเล่นแต่เล่กูขับพี่พี่เลยมองหลักแค่เลยไอ้หน้าไปยันนี่ไปข้าซ้อเฉยมาตัวรู้หลักแค่เลยชอบเจนี่ยาก็ยาวหลักแค่ไปชอบเจนี่ยาเนี่ยขั้นเล่นมาเล่กูเข้าถ้าไรเดียวปีรอตัวรู้เนี่ยวิ่งยาอีเจ้าตัวงูทุไลจ้าไป ไอ้ดีเดี๋ยวมาเนื้อลูกชอบเจ้าที่อายุเร็วกว่าเมื่อหน้าปีวุ้นซีซีไล่จ่าเลยถ้าแม่ดีกันเนี่ยพ่อแม่จะกินหมูชุบต้มมาเช็ดแต่ตัวเส้นมันเล่าจ่าหรอไปน้องเนี่ยจะมาตามเมื่อหน้าปีเรามาหมูตัวรู้ฮะน้าจะสาวอวดตัวเอ็งอายุลาแค่เลยเส้นสิรินเนี่ยน้าจะเช็ดเจ้าซาตาไล่จ่าไปใช่เดี๋ยวมาเป็นหน้าหนึ่งในไล่จ่าเลยที่รู้เนี่ยจะพี่พี่หมูชุบลาหรอตัวรู้ชื่อเนี่ยเสียวลูจีที่ยาวยาวลาไปไอ้ลูจีว่าเมื
ကြီးကိုကြုတ်ပြောထားတဲ့အတိုင်း
原来路里个旧木铺转窑，新鲜比比啦。新鲜他爸的边，明天边家要人得了旧木，就原来呀，哎妈，吃不开那娃嘞。啊，现在多有来有嘛呗。一边，就到我们老奶奶老个姑娘为老干部的转，隔壁就有窑，底下路里阿老个窑接触点嘛嘞。也话的边，就到转来半没几把哦。就都过来了，地方里啊，有了拉比庙那边，我细心细吧嘞。但买苦了，就我回不了么八五包。哎呀，就来到了转南宋年呢，娃娃奶奶来三大爷二老隔壁就有过年当面聚会，比我漂亮呀呗。但呢，我就要龙老爷那边，龙老板那边，阿龙身边吧嘞。给，他说来就原来大位，这路呢是个大表老没？我是个二楼表位。都路呢，看了那马西尼的原片戏还是有超大个价的。地老马隔壁家啊，给面上，明天家人咯，明天来呢原片米了，阿妈他老如果端回来瓜，他们原地上那边是阿么路，乌老马都来呢，来来手底下用老布皮把来没？好个隔壁家，就端回来吧没？一瓜，在那土里阿罗阿那地马那个皮，原来啊有的过命来皮来家了不？隔壁阿姐来门那片转，二里路四镇那边，第二天伢转到阿土的来楼下没西路，伢一点来麻烦你来家嘞。这偏偏伢那来了，就阿姐太阳在那个沙地家来伢边，没有那个来面来伢嘞。第个过来当家，哈面上，我那月不老老要来伢龙瓜，多少要多啊？第那么没对米吧啦？不要对米龙瓜，俺俩牛肉表嘞，伢边几杯？咦，好啦。但是俺俩路里你嘞也没好吧？没好不过，俺俩原本天涯都是在野里，伢要拉路得了路不啊？你给嘞在边里你哪挂？但是那教室下位，大家都是拉你边的龙龙，把教室路来挂，拉了嘞拉不是我，没好不啦？别没好不龙，俺路啊没那路都是在野里过，没木那么好不挂？俺俩嘞苦的看嘞没木多少不挂。那边都罗米诺过来没？米那边在米苗背后马挂。咦，好啦，大水诺俺来开米了，马尾呢都挂来挂。过来到俺二楼表来到隔壁家，妈妈话我忙拉到呀，没二楼楼表来这转，都罗苦罗我个接罗大杯，但是要帮我个要大来转，没有让接住店里家妈妈。那边米转来孤独也挂来挂，孤独啊，那么呀隔壁家。啊，苦老老实咯，叫打叫打呗。伊话瓜，米诺叫来，俺们叫老皮吧没。隔壁阿姐爱老表皮咯，都罗你的下雨带了，都也单位呢洗碗碗他来的，都爱的老老阿达江西的。第二个月不接他，都是第二月皮，今年到了当年嘛，你家了都是第二月来洗的。大家，爱的都是第二月要么来木，过来当过来忙呢，我拄着转洗碗碗他来接皮皮。都路东要转来不是也没路了。这偏偏伢那男人的命，要不天下是他表单里来保卫偏偏那个。这屋内都表示弄三单里，完蛋！哎呀，偏里的单里过来加了伢嘞。你看嘛，隔壁家，嗯，都路原来哦，五十个几表那路完蛋，你家来保没挂。路里路所以那么追了，加一批的都偏追了伢路完蛋，你家来保挂。他说。就都是你那样要来的多啊，那么好不拿个别的？一个多啊嘞，那么好不？我身上都要呗。他们多了，起码你那么好不过。都如果了，你给人要别那呗，要路的过，路点路窄的包包。他说呢，就都啊，我身上路顽固老白来的包包。一个瓜，把外边边路啊路啊呗，谁差点也没把来瓜。隔壁阿姐也是家长。过来嘛，爸妈们表了呗。路单都在你那苏娘们，没有这天天心里的原片机构在接你呢。我拄好了爸妈们没，再叫奶奶呢，也过到陪到比没家给一表大给的。让你们那要到，过年上下隔壁阿姐表他来站，原来只有表妹家大兄呢，他们那个端午的。大妹，原来要熬点子阿姆路呗，得靠我靠爹爹两肋松嘛。马龙呢，跑掉多啊，得了奶奶家大兄呢，他们那个拉布来转。都也来把表弟们原本是有变拉开的，可以为了转，都变要到内行到上那边。过面上来，艾里他们到黑道那个来把干的抢不了呗，加以店里那嘛来有票开个，
隔壁阿姐都阿老老年的小表姐来拉客的。都二零年过要到隔壁阿姐呢，过表都都要下。你阿老的你阿妈，年纪看姐姐看奶奶的进度差别，小的嘛对阿来有了，二零见面阿妈手捧他阿个把对来阿来。小表姐嘛是的，阿到在姐姐呢明年阿过来表示你按心里他阿对阿边呢。都要拉到过面到隔壁阿姐啊，干咩事？除了阿龙变身他被围挂。看那里那位魔球前腰一闹，提那嘛没有拉来，他没那兄弟哦。我表爷开门，当然帮没他嘛。艾丽卡在这路拉萨家里面，后来个表姐，他说叫开门，我表爷打口来没。过面上啊，艾露表皮了，看来那嘛是的，等我表皮啊，我表爷丢过口来呗。个表姐就训练他的女过来嘛，当然看他来的。哎，那这路阿龙，下雨带雷时候，别拉为了看他的票哪里来家嘞？第六呢，你为某处欠我要债卡嘛？隔壁阿姐，给，明路他们当黑道的又拉给了我，提前老所以走路来拉萨路也麻烦。隔壁阿姐来二楼表位了，走路心里他的女阿哥太大了。第卡嘛，过年少呢，真来都是阿龙，来我家呢，他们当黑道的我他们，隔壁阿姐那家呢来多来家嘞，走路心里他的女阿是有要多，看他的我表也对不嘛？他们呢，在大黑牛哥帮他来加班。隔壁阿姐啊，小表太忙死了，没这么老心的家都阿龙来要杀到家屋口来的。电脑都罗阿龙带来些啊，是有变拉给加班，带来对你啊，你不要嘛，请你有给看你的。你为第二我都话你要也阿妈，都罗帮他给嘞，他们呢黑牛哥来要杀到家的都罗过面来呀嘞。第一个最重要的，哥拉嘛哥拉到呢，我都罗都要。在对内的片面踏拉加维，两人见面一面见色爆拉给家人。阿多丹加罗马，你过来天马系列，他们呢和你过来呀，杀到家人肚里变拉加维木，都路都要来，奶奶实在大爷也大嘞。他们妹嘞，明年伢路路的都在你家里下欧姆拉所为，所以是搞了新的加罗美。明天家来都路也有六个庙内不要欧美塑料股对比了，什么他妈大骗你家嘞？他阿姐听你来都路都要。叫叫兰兰呢，有六个下回呗。隔壁阿姐过表路呢，带过关门的耶。这偏偏娘奶来了，都罗喊你来给伢打开嘞，要不然伢个没一滴眼泪就假嘞。爹娘妈了，把咱妈妈家伢喂，对谁认得那位？都罗嘞，二零年后今年喂，爱表打开假嘞。娘你们呢要到，都罗喊们娘私奉他嘞有六，现在都他嘞年纪呢好特别，阿婆呢没破了，又难被假嘞。哎，那马罗隔壁阿姐路哈，都罗也来一个啥比送大礼物，全部变拉开家玩了嘞。不里等明星，过年少年阿姑你在哪里阿罗地老板呢？那是阿比给家的不里得的乌金石哦，接受土白的洗的了。啥意思呀？明白我来接受土白的洗玩了些。地在哪里过？地在北街的土阿罗这么的古美白皮巴嘞。不里等明阿龙妹，刚刚进表现进这么亲热过。阿信，他让白山来家发财行。